mama kwa cha la de mye ko tu ro swa tu ro tong ya paw na mo tho lao de kwa ku sia de mya twa ywe hai twa le set chaung ni lo na chin ni de kwa mye si ma kan nan be kwa khat de over over chou mya chin chin bo bo bora go ti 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 lai pa tong ya paw lao cho ki sia chi ke ma be chaung tae yin pi cha အင်တာမီလန်အသင်းတိုက်စစ်မှုလူကာကူဟာဆယ်စုနှစ်တစ်ခွတ်တွင်အင်တာမီလန်အသင်းမှကစားခဲ့တဲ့တိုက်စစ်မှုတွေအလုံးထက်တာလုံနဲ့ဂိုးသွင်းမှတ်တမ်းကိုပိုင်ဆိုင်ခဲ့တယ်လို့သိရပါဗျ။ပါမအသင်းနဲ့ငကိုးစီတရေကြားခဲ့တဲ့ပွဲမှာလူကာကူကပွဲချိန်ပြည့်ပါဝင်ကစားခဲ့ပြီးပွဲချိန်62မိနစ်မှာအသင်းအတွက်ဒုတိယခြေပါဂိုးကိုသွင်းယူပေးခဲ့ပါဗျ။အသက်26နှစ်အရွယ်ဘယ်ဂျင်ရဲ့တိုက်စစ်မှုဟာပြီးခဲ့တဲ့နေရာဒီမှာမန်ချက်စတာယူနိုက်တက်အသင်းကနေအင်တာမီလန်အတွက်စံချိန်တင်ပြောင်းရွှေ့ခြေဖြစ်တဲ့ပေါင်85သန်းနဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပါတယ်။လူကာကူဟာအင်တာနီပြကွန်တီရဲ့စိတ်ကြိုက်ကစားသမားတစ်ဦးဖြစ်ခဲ့ပြီးချန်စီအသင်းကိုကွန်တီကင်တွယ်နေတဲ့အချိန်ကလေးကခေါ်ယူဖို့ကြိုးပမ်းခဲ့မှုပေမဲ့အောင်မြင်မှုမရခဲ့ပဲအင်တာမီလန်ကိုကင်တွယ်ခဲ့ချိန်မှသာခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်။အင်တာမီလန်အတွက်ပထမဆုံးပွဲထွက်ကစားခဲ့တဲ့ Serie A 6ပွဲမှာလူကာကူက6ဂိုးအထိသွင်းယူနိုင်ခဲ့ပြီးနောက်ဆုံး10နှစ်အတွင်းမှာအင်တာမီလန်တိုက်စစ်မှုတစ်ဦးမှမပိုင်ဆိုင်နိုင်ခဲ့တဲ့မှတ်တမ်းကိုရရှိခဲ့တာလည်းဖြစ်ပါတယ်။လူကာကူမတိုင်ခင်ကအဲ့ဒီမှတ်တမ်းကိုပိုင်ဆိုင်ခဲ့သူကတော့အာဂျင်တီးနားတိုက်စစ်မှုဒီယေဂိုမီလီတိုဖြစ်ပြီး2009-2010ရာသီကပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီရာသီမှာအင်တာအသင်းဟာနီးပြမော်ရီဟိုရဲ့လက်အောက်မှာဖလားသုံးလုံးအောင်မြင်မှုရယူနိုင်ခဲ့ပြီးမီလီတိုအနေနဲ့လည်းပြိုင်ပွဲဆုံးသွင်းဂိုး30အထိသွင်းယူနိုင်ခဲ့ပါတယ်။